အားလုံးပဲမင်္ဂလာပါကျွန်တော်တို့သင်ခန်းစာလေးမစကြည့်ပါကျွန်တော်တို့ရဲ့အင်္ဂုမတာ channel လေးကို subscribe လုပ်ထားပြီးကိုတောင်းဆိုရပါတယ်နောက်ထပ်သင်ခန်းစာများကိုလေ့လာနိုင်ရန်အတွက်ကျွန်တော်တို့ Bina က notification ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးနိုင်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မျှပေးမယ့်သင်ခန်းစာကတော့ကွန်ပျူတာချက်လက်များကိုကြည့်နည်းလေးဖြစ်ပါတယ်ကျွန်တော်တို့ကွန်ပျူတာတွေမှာဘယ်လိုကွန်ပျူတာတွေဝင်လိုက်တယ်ပေါ့နော် laptop တွေဝင်လိုက်တယ်အဲ့တော့ကိုယ့်ရဲ့ laptop ကဘာမျိုးစားလဲပေါ့နော် model ဘလောက်လဲပြီးတော့ RAM ဘလောက်ပါလဲ CPU ကဘာမျိုးစားလဲပေါ့နော်ဒီပုံစံလေးတွေကိုကျွန်တော်တို့ဒီပုံစံလေးတွေကိုကျွန်တော်တို့ဘယ်လိုကြည့်ရမလဲဆိုတာကိုရှင်းပြပြီးမှဖြစ်ပါတယ်ဟုတ်ပြီပထမဆုံးနေ့ကကျွန်တော်တို့ဒီ tip PC ဆိုတာလေးပေါ့နော်ဒါဖွင့်လိုက်ပါဖွင့်လိုက်တဲ့အခါဒါမျိုးပေါ့နော် C ကန်း D ကန်းဆိုပြီးပြပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီမှာ right click နှိပ်ပြီးတော့ကျွန်တော်တို့ဒီမှာproperty ပေါ့เนาะဒီအဖြူခွဲလေးမှာ right click နှိပ်လိုက်ပါ property ကိုဝင်လိုက်ပါဝင်လိုက်တဲ့အခါမှာဒါကိုယ့်ရဲ့ system security system ဆိုပြီးပေါ်လာပါเนาะဟုတ်ပြီအဲ့ဒါမှာဒါကိုယ့်ရဲ့ processor တွေပြီးတော့ system type တွေကြည့်လို့ရပါတယ်เนาะအဲ့တော့ဒီကျွန်တော်သုံးနေတဲ့ခုသုံးပြနေတဲ့ computer မှာဆိုရင်ကျွန်တော်တို့ processor မှာIntel Argo ပေါ့နော် TN i5 2ဆိုတော့ဒီမှာ i5 ပေါ့နော်အဲ2ဂျင်နေနဲ့ရှိတယ်ပေါ့နော်ဟုတ်ပြီသူရဲ့ RAM ကဘယ်လောက်လဲဆိုရင် RAM က4ပါတယ်ပြီးတော့ system type မှာဆိုရင် 64 bit ပေါ့နော်ဥပမာကျွန်တော် software တွေကို Google ရဲ့နေ download ဆွဲတဲ့အခါမှာအဲ 32 bit 64 bit ဆိုပြီးရှိတဲ့အခါမှာကျွန်တော်တို့ကကျွန်တော် computer က64 bit ဆိုရင်ကျွန်တော်တို့32 bit ဟာလဲ download ဆွဲပြီးတော့install တင်လို့ရတယ်ပေါ့နော်ဒီနေရာလေးမှာကျွန်တော်တို့က32 bit ပြမယ်ဆိုရင်ဥမာချက်ချိုး software တွေရမြင့်တဲ့အခါမှာ64 bit ပဲအသုံးပြုလို့ရမယ်ဆိုရင်ကျွန်တော်တို့32 bit ပဲရှိတဲ့ဟာက64 bit ရှိတဲ့ software ကို install တင်လို့မရပါဘူးအဲ့တော့ကိုယ့်ရဲ့ set မှာရှိတဲ့ system type လေးကိုဒီလိုကြည့်တော့အပြင်ဘယ် software နဲ့ကိုက်ညီလဲဆိုတာကိုသိလို့ရပါတယ်ဟုတ်ပြီဒါဆိုရင်သူရဲ့ model မျိုးစားတွေသိမယ် RAM တွေသိမယ်ပြီးတော့ system type တွေလည်းသိမယ်ပေါ့နော်နောက်ပြီးတော့တကယ်လို့နောက်ပြီးတော့ကျွန်တော်တို့ဒီမှာ window activation ဆိုတာရှိပါတယ် window activate ပေါ့နော်တကယ်လို့ဒီနေရာမှာ activate ဒီပါတယ်မလုပ်ထားဘူးဆိုရင်ဒီနေရာမှာတော့ activate လို့ပုံမှန်မပေါ့ဘူးအဲ့တော့ကျွန်တော်တို့ window တွေ license ကုန်နာတွေပါတယ်ပြတယ်ပေါ့နော်ဟုတ်ပြီဒါပထမနေ့ဖြစ်ပါတယ်နောက်တနေ့ကကျွန်တော်တို့ကဘယ်လိုကြည့်ရမလဲဆိုရင်ဒီ shell box မှာကျွန်တော်တို့ system information လို့ရှာလိုက်ပါဟုတ်ပြီကျွန်တော် SYSE လိုက်တာနဲ့ system information ဆိုတာတွေ့ပါလိမ့်မယ်ဒါလေးကို click ပေးလိုက်ပါ click ပေးတဲ့အခါမှာဒီလိုဘောက်လေးထွက်ပါလားဘောက်လေးထွက်လာပါလိမ့်မယ်ဒီမှာ system sample ဆိုတာရှိပါတယ်ဒီကျွန်တော်တို့သုံးနေတဲ့ set ရဲ့အချင်းချုပ်လေးပေါ့နော်ဒီမှာလဲကိုယ့်ရဲ့ set တွေဒီမှာလဲကုဆက်မှာပါရှိတဲ့အချက်လက်အသေးစိတ်ကိုဒီမှာလဲဖတ်လို့ရပါတယ်။ဟုတ်ပြီနော်ပြီးရင်ဒီမှာ64 bit ပေါ့နော်ဒီပုံစံတွေပါ။အဲ့တော့မှတ်ထားမှာက system information ဆိုပြီး shell box မှာရေးရှာလိုက်လဲဒါကိုယ့်ရဲ့ set ရဲ့ processor တွေဘာတွေလဲကြည့်လို့ရပါနော်ကို i5 ဒီမှာပေါ့နော်ဒါလေးတွေပေါ့ဟုတ်ပြီအဲ့တော့နောက်တနည်းကကျွန်တော်တို့ window ရယ် window logo ရယ်ပေါ့နော် r နဲ့လိုက်ပါဒီလို ram box လေးထွက်လာလိမ့်မယ်ရေးရမှာက dhdig ပေါ့နော်ဒါလေးရေးရမှာဖြစ်ပါတယ်ရေးပြီးကျွန်တော် okay သုံးဖို့ enter ခောက်လိုက်ပါဒီစလုံးလေးဖြစ်ပါတယ်အဲ့မှာလဲကျွန်တော်တို့ရယ် system အကြောင်းလေးကိုအသေးစိတ်ကြည့်လို့ရပါတယ်ဒါတွေကကျွန်တော်တို့ memory ဘလောက်ပါလဲဟုတ်ပြီနော်ဒီမှာဆိုရင်ကျွန်တော်တို့ရဲ့ VIO တွေ processor တွေ memory လက်ဒီမှာကြည့်လို့ရပါတယ်ဒီ display ကိုကျွန်တော်နှိပ်လိုက်တဲ့အခါမှာဆိုရင်ကျွန်တော်တို့ရဲ့ဒီမှာ graphic တွေပါဝင်မှု graphic node တွေလက်ဒီမှာကြည့်လို့ရပါတယ် total memory ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ရဲ့ computer မှာပါရှိတဲ့အချက်လက်အသေးစိတ်တွေကိုဒီလိုကျကြည့်လို့ရပါတယ်အဲ့တော့ကျွန်တော်ယခုပြောပြသွားတဲ့၃မျိုးလေးနဲ့ကိုယ့်ရဲ့ set ဟာဘာမျိုးစားလဲပြီးတော့ RAM တွေကဘယ်လောက် size ထားလဲပြီးတော့ဗာမော်ဒယ်လေးပေါ့နော်ဒီလိုလေးတွေကိုဒါကြည့်လို့အပြင်ကိုဒေါင်းညင်တဲ့ software လေးတွေကိုအလွယ်တကူရှာပြီးတော့ကိုယ့်ရဲ့ဆက်နဲ့ကိုက်ညီမှုဟာလေးတွေကိုဒေါင်းနိုင်ပါတယ်